ကျောက်သားသစ်လွင်ရေးသားသောလက်တွေ့ရှိကြမယ်ဝေဒနာကိုရှုမယ်ခနဲ့ကိုမပေါ်လေမခံစားတဲ့ဒုက္ခဝေဒနာကိုရှုမှတ်ပုံများကိုတင်ပြခဲ့ပြီးဖြစ်ပါတယ်ကိုမပေါ်တဲ့ဒုက္ခဝေဒနာတွေကိုလည်းပေါ်စေအခိုက်အတန့်မှာတတိကံပြီးမမြဲတဲ့သဘောကိုမပိုင်တဲ့သဘောတွေကိုနှလုံးသွင်းနေရင်လေဝေဒနာနုပတနာဖြစ်ပါလေလေပြည်လင်းကြီးခံရတာအေကုံအေးခံရတာဆိုဖာပေါ်ထိုင်ရတာမှုရာပေါ်အိရာတာတို့အပါအဝင်တာယာတဲ့အထီးတူတွေကိုပါဝေဒနာနုပတနာရှုလို့ရပါတယ်စိတ်မှာပေါ်တဲ့မကျေနပ်တဲ့ဒေါမနတဝေဒနာကျေနပ်တဲ့ဒေါမနတဝေဒနာအလေလက်ဖြစ်တဲ့ဥပိ္ပခာဝေဒနာတွေကိုရှုမှတ်တာလေဝေဒနာနုပတနာဖြစ်ပါတယ်အနစ်ချုပ်ပြောရရင်ကိုယ်နဲ့စိတ်မှာခံစားရတာမှန်သမျှရှုမှတ်နေုံပါပဲခံစားတာတွေကလည်းအမြဲရှိနေပါတယ်တတိထားရင်တွေ့ပါတယ်ဒီနေရာမှာဝေဒနာနဲ့တမာတိဆက်ဆက်ပုံပြောပြချင်ပါတယ်ဒုက္ခဝေဒနာဒေါမနတဝေဒနာဒုက္ခဝေဒနာဒေါမနတဝေဒနာတွေဖြစ်နေချိန်မှာတမာတိအားနေပါလေဥပိ္ပခာဖြစ်နေချိန်မှာတမာတိအားကောင်းပါလေပညာလည်းအားကောင်းပါလေအဲ့ဒါကြောင့်ဥပိ္ပခာဖြစ်အောင်အတ္တနိုင်ဆုံးအားထုတ်ကြပါလို့တိုက်တွန်းလိုပါလေဘေခန္ဓာကိုရှုရှုဥပိ္ပခာနဲ့ရှုနိုင်အောင်ကြိုးစားရင်တမာတိတွေဉာဏ်တွေဖြစ်တာမြန်ပါလိမ့်မယ်